သခင်ယေရှုအခန်းငယ်9ဤနောက်ပိုင်း၌ယေရှုသည်ဖျားခင်ဤကျေးဇူးတော်အဖြစ်လူပေါင်းတို့အတွက်အသေးခံရတော်အခွင့်ရှိစေခြင်းငါဟူ၍ဆိုသည်လူပေါင်းဟုဆိုရ၌ဂရိဘာသာစကားအတိုင်းအရာခတ်သိမ်းဟူ၍ဘာသာပြန်နိုင်သည်သခင်ယေရှု၏ဖွားမြင့်တော်မူခြင်းသခင်ယေရှု၏လူဘဝအတ္တာနှင့်အတူသခင်ယေရှု၏ရွေးနှုတ်တော်မူခြင်းစသည်တို့သည်လူအတွက်သာမဟုတ်ဘဲဖန်ဆင်းသောအရာအလုံးအတွက်ဖြစ်ကြောင်းတွေ့ရသည်။ကောင်းကင်တမန်များမှအပဖန်ဆင်းသောအရာအလုံးပါဝင်သည်။သခင်ယေရှုသည်ဖျားခင်အတွက်အဦးဆုံးခန့်အပ်ခြင်းခံရသူဖြစ်ပြီးလူများအတွက်မှမူကယ်တင်ရှင်ဖြစ်သည်။အစဦး၌ဖျားသည်လူအားအုပ်ဆိုးရန်နှင့်စာတန်ကိုနှင်ထုတ်ရန်တာဝန်ပေးထားသည်။သခင်ယေရှုလူဖြစ်လာပြီးထိုလူသားသည်ယခုပလင်၌စိုးစံနေသည်ဟာလေလုယာထိုလူသားသည်စာတန်၏တကိုးကိုချိုးဖျက်အောင်မြင်ခဲ့ချေပြီးထိုသို့သောလူသား၏နောက်၌ကျွန်ုပ်တို့ရှိနေစေရန်ဖျားခင်အလိုတော်ရှိ၏နောက်ထပ်ရှုတော့တစ်ခုမှာသခင်ယေရှုသည်ကျွန်ုပ်တို့နှင့်တော်ဆက်သောလူသားကျွန်ုပ်တို့၏ကယ်တင်ရှင်ကျွန်ုပ်တို့ကိုယ်စားအပြည့်၏ပြဿနာများကိုဖြေရှင်းပေးတော်သူစသည်တို့ဖြစ်သည်ကျွန်ုပ်တို့သည်ပြစ်မှား၍ကြဆင်းပြီးနောက်ဖျားခင်ကယေရှုကိုကျွန်ုပ်တို့၏အပြည့်ဖြစ်ရဖြစ်စေယုံတာမကဖန်ဆင်းသောအရာအားလုံးအတွက်စီရင်ခြင်းခံယူစေသည်ဤရာကိုတန်ရှင်းရာဌာနရှိကလကာကွဲခြင်းအဖြစ်တက်တည်ပြသည်ဟေပြဲ30တွင်တန်ရှင်းရာဌာနရှိကလကာသည်ယေရှု၏ကိုယ်ခန္ဓာကိုပုံဆောင်သည်ထိုကလကာများအပေါ်တွင်လွမ်းမိုးသောခေရုဘိန်များရှိပြီး၎င်းသည်ဖန်ဆင်းသောအရာများကိုကိုစားပြုသည်ထိုကြောင့်သခင်ယေရှု၏ကိုယ်ခန္ဓာ၌ဖန်ဆင်းသောအရာများအားလုံးထိကွဲတကယ်တို့၎င်းကိုလွှမ်းမိုးသောခေရုဘိန်တို့သည်လည်းတပြိုင်နက်တည်းကွဲကြသည်။ဤနေရာတွင်သခင်ပြအသေးခံခြင်း၌ဖန်ဆင်းခံအရာများခံရမည့်စီရင်ခြင်းအားလုံးပါဝင်ကြောင်းဖော်ပြနေပေသည်။သူသည်လူအယောက်စီတိုင်းအတွက်အသေးခံခြင်းမဟုတ်ဘဲအရာအားလုံးအတွက်ဖြစ်သည်။အငယ်30၌ကျောင်းမူကားများစွာသောသားတို့ကိုကယ်တင်၍ဘုံစည်းစိမ်ဆန်စားရာသို့ပို့ဆောင်သောအရှင်သည်ဒုက္ခဝေဒနာအဖြစ်စုံလင်ခြင်းတို့ရောက်ရမည်အကြောင်းခတ်သိမ်းသောအရာတို့ကိုဖန်ဆင်း၍အုပ်ဆိုးတော်မူသောဖရာဟူ၍ဆက်လက်ရေးသားခဲ့သည်အရာခတ်သိမ်းတို့သည်ကိုရော့အထဲက၎င်းကိုရော့မှသဆင့်၎င်းကိုရော့အဖို့လို့ငါ၎င်းဖြစ်ကြသည်ကိုရော့အတွက်ဖြစ်ရန်ဆိုသည်မှာကိုရော့ထံသို့ဖြစ်ရန်ဟူ၍ဆိုလိုပြီးကိုယ်တော်မှသင့်ဆိုသည်မှာကိုတော်အပြည့်ဖြစ်ရန်ဟုဆိုလိုပါသည်။ဖျားခင်ကိုချီးမွမ်းပါသည်။ကိုတော်ဤဖန်ဆင်းခြင်း၌ထားရှိသောရွေချက်မှာရွေးနှုတ်ခြင်း၌လည်းမပြောင်းလဲခဲ့ပေ။ထို့ကြောင့်ကိုတော်သည်သားများစွာကိုဘုန်းတော်ထဲသို့ခေါ်ဆောင်လာပြီးချီးမြှောက်သည်။ဖျားခင်သည်သူ၏သားတော်ပုံတရံနှင့်တူသောလူသစ်အုပ်စုတစုကိုရရှိရန်နှင့်သူတို့နှင့်အတူတကွဘုန်းတော်ဝင်စားကြရန်ရည်ရွယ်ထားသည်။ဤယာဒီမိကဲတို့ပြီးပြည့်စုံလာအမိနီအခန်းငယ်7၌တန်ရှင်းစေတတ်သောသူသည်သခင်ယေရှုဖြစ်ပြီးတန်ရှင်းစေအပ်သောသူတို့သည်ကျွန်ုပ်တို့ပင်ဖြစ်သည်သခင်ယေရှုနှင့်ကျွန်ုပ်တို့သည်တူညီသောအဖအားဖြင့်မွေးဖွားခံရပြီးခမဲတော်သည်ဟူသောအရင်မြစ်တစ်ခုမှအစပြုလာကတူညီသောအသက်လည်းရှိကြသည်ကျွန်ုပ်တို့၌ကျွန်ုပ်ဤသခင်နှင့်ခမဲတော်သည်ဟူသောတူညီသောဖခင်နှင့်ကိန်းဝတ်သောဝိညာဉ်တော်ရှိသည်ထိုအကြောင်းကြောင့်ထိုသူသည်ကျွန်ုပ်တို့ကိုညီအကိုဟုခေါ်ရန်မရှက်ပေထိုသူဟူသောစကားလုံးသည်သခင်ယေရှုကိုယေညွန်းပြီးထိုသူတို့ဆိုသည်မှာကျွန်ုပ်တို့အားယေညွန်းသည်ထိုသူသည်သူတို့ကိုညီအကိုဟုခေါ်ရန်မရှက်ပေအဘယ်ကြောင့်ဆိုတော့သူကိုဖခင်ပိုင်ပြီးကျွန်ုပ်တို့ကိုလည်းဖခင်ပိုင်သောကြောင့်ဖြစ်သည်ကျွန်ုပ်တို့သည်ဖျားခင်ဤများစွာသောသားများဖြစ်ကြပြီးနောက်ဆုံး၌ကျွန်ုပ်တို့ကိုဖျားခင်ဤဘုန်းတော်တို့ပို့ဆောင်ရန်အကျိုးဆက်ကိုရရှိစေမည်ဖြစ်သည်။ရွေးနှုတ်ခြင်းသည်ဖျားခင်ဤမူလရည်ရွယ်ချက်ကိုမပြောင်းလဲစေပါ။အခြားတစ်ဖက်ကကြည့်လင်ဖန်ဆင်းခြင်း၌မပြီးစီးသောရည်ရွယ်ချက်ကိုပြည့်စုံစေသည်။အထူးသဖြင့်ဖျားခင်ဤမူလရည်ရွယ်ချက်မှာလူသည်ကဘာမြေကြီးကိုအုပ်ဆိုးရန်ဖြစ်တော်လဲမအောင်မြင်ခဲ့ဒီမှာဝမ်းနည်းဖွယ်ရာဖြစ်ပေသည်တို့တော်အရာခတ်တဲ့နေအဆုံးတို့မရောက်သေးပါအဘယ်ကြောင့်ဆိုတော့ပထမလူဤကြာစင်းချင်းသာဖြစ်သည်ပထမလူအာဒံထံမှမရသေးသောအရာကိုဒုတိယလူဖြစ်သောခရစ်တော်ထံမှရရှိမည်ဖြစ်သည်အဘယ်ကြောင့်ဆိုတော့ဘုရားခင်သည်အုပ်ဆိုးခြင်းအတွက်လူကိုဗိတ်သိက်ပေး၍
ကဘာမြေကြီးကိုပြန်လဲရယူရန်နဲ့ဖန်ဆင်းခံဖြစ်သည့်စာတန်ကိုဖန်ဆင်းခံဖြစ်သည့်လူအားဖြင့်ဖြည့်စည်ရန်ရည်ရွယ်သောကြောင့် ပလင်မျိုး၌လူစားတိခံမွေးဖွားလာခြင်းဖြစ်သည်အေမန်ပထမလူသည်ဖျားခင်၏ရွယ်ချက်ကိုမပြေစုံစေနိုင်ဘဲအပြစ်လောက်ရွယ်ကြဆင်းခဲ့ကြောင်းတွေ့ရပြီးကဘာမြေကြီးကိုပြန်လဲမရယူနိုင်သည့်အပြင်သူကိုယ်တိုင်လဲစာတန်၏ဖန်းစီချုပ်နောက်မှုကိုခံရသည်အုပ်စိုးခွင့်ဆုံးရှုံးရုံသာမကစာတန်၏အုပ်စိုးချင်းကိုပင်ခံနေရပေသည်ဘာဝကျန်ခန်းကြီးနှစ်၌လူကိုမြေမုတ်အားဖြင့်ဖန်ဆင်းသည်ဟု ဖော်ပြပြီးအခန်းကြီး၃၌မြေမုတ်သည်မွေး၏အစာဖြစ်ရမည်ဟုဖော်ပြထားသည်။ကြာစင်းသောလူသည်စာတန်၏အစာဖြစ်ရမည်ဟုဆိုလိုခြင်းပင်ဖြစ်သည်။လူသည်စာတန်နှင့်ယင်မဆိုင်တော့ပေ။ထို့သို့ဖြစ်လျှင်မိသည့်အရာလုံဆောင်နိုင်မည်နီ။ဖျားခင်သည်သူ၏ထာဝရအကြံစီကိုအကောင်အထည်မဖော်နိုင်ဘဲ။ကမ္ဘာမြေကြီးကိုပြန်လဲမရယူနိုင်တော့ခြင်းကိုဆိုလိုပါသလား။ထို့သို့မဆိုလိုပါ။ လူအဖြစ်ခံယူရန်တားတော်ကိုဆေလွတ်ခဲ့သည်သခင်ယေရှုဖျားသည်ဖျားစင်စင်ဖြစ်သည့်အပြင်လူစင်စစ်ဖြစ်သည်အာမင်။အိုသခင်ယေရှုကမ္ဘာတဝန်း၌ဖျားခင်ရွေးချယ်တော်လူတယောက်အနေနှင့်အနည်းဆုံးဤလောကကိုအစိုးရတော်မင်းနေကျွန်ုပ်၌အချင်းဤဖြစ်ပါ၏ဟုရွေးပြောနိုင်တော်သူဖြစ်ရမည်။ တနည်းပြောရရင်သခင်ယေရှုသည်ဤလောကကိုအစိုးရတော်မင်း၌ဩဇာခံခြင်းမရှိခဲ့ပါ။သခင်ယေရှုသည်ဤလောကသို့ဖျားအဖြစ်နှင့်ကြွလာခြင်းမဟုတ်ဘဲလူအဖြစ်နှင့်ကြွလာခြင်းဖြစ်ကြောင့်တေချာစွာမှတ်သားထားရန်လိုသည်။ဖျားခင်တောင်းဆိုသည်မှာလူတဦးဖြစ်သည်။ဖျားခင်ကိုယ်တိုင်စာတန်ကိုချေမုန်းမီဆိုပါကအလွန်လွယ်ကူပေလိမ့်မည်။ သို့တော်ဖျားခင်ကိုယ်တိုင်မလုံဆောင်လိုပဲလူအဖြစ်စာတန်ကိုအနိုင်ယူရန်အလိုတော်ရှိသည်ဆိုလိုသည်မှာဖန်ဆင်းခံအချင်းချင်းရှင်ပြိုင်ဇေလိုသောကြောင့်ဖြစ်သည်သခင်ယေရှုလူစားသည့်ခံတော်အခါလူကဲ့သို့စုံစမ်းခြင်းကိုခံရပြီးလူအတွေ့အကြုံအလုံးကိုကြော်ဖြတ်သွားခဲ့သည်ထို့နောက်ကိုယ်တော်သည်ကောင်းကင်သို့တက်ကြွသွားပြီးချီးမြှောက်ခြင်းကိုခံရကဖျားခင်၏လက်ရာတော်ဖက်၌ ထိုင်နေတော်မူ၏ဤပုဂ္ဂိုလ်သည်ဟေပြဲနှင့်၌ဖျားအဖြစ်ချီးမြှောက်ခြင်းခံရန်လာခြင်းမဟုတ်ဘဲလူတယောက်အနေနှင့်ချီးမြှောက်ခံရန်လာခြင်းဖြစ်ကြောင့်ဖော်ပြထားသည်ထိုဟေပြဲနှင့်သည်ဖျားအဖြစ်သူပိုင်ဆိုင်သောဖျားသခင်ဘုန်းကိုရည်ညွှန်းခြင်းမဟုတ်ဘဲတေခြင်းဝေဒနာခံစားရန်အတွက်ကောင်းကင်တမန်အောက်အနှဲငယ်နှိမ်ချခံခဲ့တော်သူမှာထိုခရစ်တော်ပင်ဖြစ်ပြီး၎င်းကိုဘုန်းတော်နှင့်ဂုံပြုပြီးတရဖူဆောင်စေခြင်းဖြစ်သည်။ကျွန်ုပ်တို့သခင်ပြားသည်လူအနေဖြင့်ကောင်းကင်သို့တက်ကြွသွားခဲ့သည်။အနာဂတ်၌လူများစွာတို့သည်ထိုနေရာ၌ရှိကြရမည်ဖြစ်သည်။ယနေ့လူတဦးသည်ပလင်ပေါ်၌ထိုင်နေသည်။အနာဂတ်၌လူများစွာတို့သည်ထိုပလင်ပေါ်ထိုင်ရလိမ့်မည်။အနာဂတ်၌လူများစွာတို့သည်ထိုပလင်၌စိုးစံကြရမည်မှာဧကံဖြစ်လာမည်အရာဖြစ်သည်။ သခင်ယေရှုသည်ရှင်ပြန်သားမြောက်တော်မူသောအခါသူ၏အသက်ကိုကျွန်ုပ်တို့အားပေးအပ်သည်ကိုရောကိုယုံကြည်သောအခါသူ၏အသက်ကိုရရှိကဖျားခင်၏သားများဖြစ်လာကြပြီဖျားသခင်ပိုင်ဆိုင်သည့်သူများဖြစ်လာသည်သို့မှသာဖျားခင်သည်သူ၏ရွေချက်ကိုပြည့်စုံလာစေနိုင်မည်ဖြစ်သည်ဤအကြောင်းကြောင့်သူသည်သားများကိုဘုန်းတော်သို့ခေါ်ဆောင်လာမည်ဟုဆိုရခြင်းဖြစ်သည် အုပ်စိုးခြင်းသည်ဘုန်းတင်ရှားစေခြင်းဖြစ်ပြီးဘုန်းတင်ရှားခြင်းသည်လည်းအုပ်စိုးခြင်းဖြစ်သည်။တားများသည့်အခွင့်အာဏာကိုရရှိပြီးကမ္ဘာမြေကိုပြန်လည်ရယူတော့အခါသူတို့သည်ဘုန်းတော်ထဲသို့အောင်မြင်စွာခေါ်ဆောင်လာခြင်းခံရမည်။ဖျားခင်ရွယ်ချက်သည်ကျွန်ုပ်တို့အားကောင်းကင်မင်္ဂလာများကိုခံစားရန်အတွက်ငရဲမှကယ်တင်ခြင်းတစ်ခုသည်သာဖြစ်သည်ဟုမထင်သင့်ပေ။ ဖျားခင်သည်တားတော်၏အခွင့်အာဏာကိုကမ္ဘာမြေကြီးပေါ်၌လက်တွေ့ကျင့်သုံးရန်အတွက်လူအားတားတော်နှင့်ဆက်ဆံဝမ်းမြောက်ရန်အလိုတော်ရှိသည်။ဖျားခင်သည်တစုံတရာကိုပြီးမြောက်စေရန်အလိုတော်ရှိတော်လဲသူကိုယ်တော်တိုင်လှုပ်ဆောင်လိမ့်မည်မဟုတ်ပေ။၎င်းကိုကျွန်ုပ်တို့လှုပ်ဆောင်စေရန်အလိုတော်ရှိသည်။ထို့သို့ကျွန်ုပ်တို့လှုပ်ဆောင်ပြီးသောအခါမှသာဖျားခင်၏ရည်ရွယ်ချက်သည်အောင်မြင်ပေါက် မြောက်ပြီးစီးမီဖြစ်ပေသည်အာမင်